အလုံးမမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါရပါကျွန်တော်နေနဲ့ခြွင့်မြန်မာဆိုတဲ့ခေါင်းဆောင်အောက်ကနေပြီးတော့မြန်မာနိုင်ငံအတွင်းသွားလာပြတဲ့ခေတ်စဉ်လေးဝိဒကထားရဝေတင်ဆက်ပေးနေတာဖြစ်ပါတယ်အခုကတော့ကျွန်တော်တို့ဟိုးအရင်တင်ဆက်ခဲ့တဲ့ episode 19ရဲ့အစိတ်ပိုင်းတစ်ခုအနေနဲ့ပဲတင်ဆက်သွားမှာဖြစ်ပါတယ်ဒါကတောင်ကြီး City View နဲ့မိုးနေမြင်ကွင်းတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့ဒါကကျွန်တော်တို့ around တောင်ကြီးရဲ့အပိုင်း static around တောင်ကြီး11ဖြစ်ပါမယ်ဟုတ်ကဲ့အဲ့မှာတော့ကျွန်တော်တို့တွားခဲ့တဲ့ဆိုင်လေးတစ်ခုရင်ပြီးတော့မိုးရွာနေတဲ့တောင်ကြီးမြို့ရဲ့မြင်ကွင်းနေရာကိုမျှဝေပေးသွားမှာဖြစ်ပါလေဗျကိုကကျွန်တော်တို့တောင်ပေါ်စတက်မယ်စတက်မယ်ဆိုတော့သူကမိုးကတော့အုံနေတယ်ဗျရွာတော့မရွာသေးဘူးဆိုတော့အလင်းရောင်ကတော့နည်းနည်းအားနေနေပြီဆိုတော့အခုဒီတောင်အတက်လန်းကနေပြီးတော့အောက်ဘက်ကိုလှမ်းမြင်နေရတဲ့မြင်ကွင်းလေးတွေပေါ့โอเคမျိုးရဲကိုရောက်ပြီမျိုးရဲကိုရောက်ပြီဆိုတော့မိုးကလည်းဒီမှာတော့အုံနေတယ်မိုးစအနေငယ်တော့ကြာနေပြီဗျဒီနားလေးပါဒါခဏကျွန်တော်တို့အော်ဒါနံပါတ်ကျော်ကားဒီကားရုံတင်နေတယ်ဗျဒီဆိုင်ကြီးကကျွန်တော်လေးအာသူ့ပုံစံကထူးကြလို့ဒီမျိုးလေးပဲကျွန်တော်တို့တွေ့မြင်ဘူးနေကြပုံမျိုးမဟုတ်လို့ဒါကဟိုဟာတင်တယ်ဗျပါလေကျွန်တော်ဟိုအရှိမျိုးပဲလည်းဖြစ်မထင်ねအဲ့ကနေပြီးတော့ကျွန်တော်တို့ဆိုင်လေးတစ်ခုစီကိုသွားမယ်ဗျအေးအေးချင်းချင်းရှိတဲ့ဆိုင်လေးပေါ့အခုလို့တားပူနေတဲ့ຢာတွေဒီမှာဒီဘက်မှာကငကိုတဲကူကမြေပြန့်တဲ့ဒီဘက်နဲ့ကအပူချိန်က30လောက်กว่าတယ်လေโอเคရောက်ပြီဗျဒီမှာဆိုင်လေးပေါ်နေကြည်လို့ရှိရင်ဒီလိုမျိုးမြင်ရတယ်သူကဆိုင်နာမည်ကတောင်ကြီးစီတီဘျူးလို့ပေးထားတယ်။ဒါဆိုင်ရဲ့အပေါ်ဆုံးတက်ပေါ်ဆုံးတက်ကနေတွေ့ရတဲ့မြင်ကွင်းဒီမြင်ကွင်းကဒီလိုမျိုးလေးသူကတော့မိုးမြွာတဲ့အချိန်ဆိုလို့ရှိရင်တော့ပူပြီးတော့ထိုင်လို့ကောင်းမှာပေါ့။ဥပမာဖြင့်ဆန်ဆက်လိုမျိုးပါမျိုးကြည့်လို့ရှိရင်လည်းလှမလားမသိဘူး။ဒါကခုကမိုးအုံညာကနေပြီးတော့နေနေပြန်ထွက်လာတယ်။နေနေပြန်ထွက်လာပြီးတော့ဒါကသူကဒီလိုမျိုးတက်လာရတာပဲ။ဆိုင်ကတော့ဒီလိုပုံစံမျိုးရှိတယ်။ဟုတ်ကနေဒီဒီတက်လာရတယ်ပြီးတော့ကားကလည်းတော်တော်လေးအတက်လန်းတော့တက်ရတယ်ဗျသူကတောင်ကြီးမြို့မှာရှိနေတဲ့ဆိုင်နေတဲ့ကသူလည်းနာမည်ရှိထားတဲ့ဆိုင်တစ်ခုဖြစ်ပါတယ်ဟိုမှာတွေ့လားအဒါဒီပင်ကိုကျွန်တော်တို့ဆက်တဖူးလေဒါပေမဲ့သူ့အသီးကိုကျွန်တော်တို့တစ်ခါမှမတွေ့ဘူးအခုဒီမှာကျွန်တော်တွေ့ဘူးလားသူ့အသီးကဟိုလိုမျိုးဘယ်လိုလဲနနတီနဲ့နနတီနဲ့တူတာလေစားလို့ရလားမရလားမသိဘူး Okay လောလောဆယ်စားလို့ရတဲ့ဟာတွေကတော့မှားလိုက်ပြီအဲပေကော့နဲ့ကညွတ်နှစ်တရာတီနဲ့ကညွတ်ပြီးတော့ခုနအမေခင်ပြီးတော့တာကရှပင်းနဲ့ဂျပန်တိုဖူးနဲ့ဒါကတော့အာငါကကရစ်စေဝင်စားဖို့ကောင်းတာဒါပြီးလာတာအချင်းအချင်းမှာအဲ့ဒီမဲမဲလေးမှကုန်နေတာတမရသည်ဒါကတော့နတ်နတ်တီထမင်းကြောင့်ပစုံနဲ့အော်တတိလိုမျိုးလေးဗျ။အော်ဟိုပွဲကြီးမှားလိုက်တော့လေအကုန်လုံးစားလို့ရအောင်အဲ့လိုပုံစံမျိုးလေး။ဟိုဘက်ကတော့မှုဟင်းညို့မှုကတော့သူကအမှုပါတယ်ပြီးတော့ငွေနစ်မှုပါတယ်ထင်တယ်။မှုနှမျိုးသုံးမျိုးပါတယ်ပြီးတော့သူကသူ့ရဲ့အဓိကထူးခြားတာကစုပုတ်ရွယ်လေးအုပ်ထားတာ။အဲ့ဒီနတ်လေးကမှုရယ်။ချိန်ပိုင်းနေတော့နေတတိထားရမှာပေါ့။ဟုတ်ကဲ့။ဒီလိုမျိုးလေးရှိတယ်။ချိန်နေရတာ။ဟုတ်ပြီ။အဲ့တော့အခုလောလောဆယ်ကျွန်တော်တို့ဒီပေါ်ကနေပြီးတော့တဖြည်းဖြည်းချင်းပြောင်းလာတဲ့တောင်ကြီးမြို့ရဲ့မြင်ကွင်းလေးကိုချက်ကြည့်ရအောင်လောလောဆယ်တော့ဒါကနေတာနေသေးတဲ့အချိန်ဒီလိုမျိုးလေးမြင်နေရပါတယ်ဒီဘက်ကနေကြည့်လို့ရှိရင်သူ့ရဲ့ view ကဒီလို view လေးတောင်ကြီးမှာဆိုကျွန်တော်တို့ရောက်ဘူးတလို့ဆိုလို့ရှိရင်ကျွန်တော်တို့ဟိုဖျားဘောကကြည့်တဲ့ view တစ်ခုရှိမယ်ပြီးဖျားအစင်းလန်းကနေကြည့်တဲ့ view တစ်ခုရှိမယ်အခုဒီနေရာလေးကတစ်ခုရှိသေးပေါ့โอเคไม่ล่ะอกุณะณีอย่างฉิณีอย่างก็นี่ပြီးတော့
ဒီလိုမျိုးဖြစ်သွားတယ်ဟိုဘက်မှာကမိုးရွာနေပြီတဖြည်းဖြည်းနဲ့ပူနေလာတဲ့အချိန်တိမ်ကပို့ပြီးတော့မိုင်းတဲ့မိုင်းလာပြီโอเคဒီလိုဖြစ်သွားပြီအချိန်လေးကပြူထားတဲ့မိုးကချိန်ကျသွားပြီဒီလိုကြည်နေရတဲ့ရာသီလေးရလဲတပြုံနေပဲဗျာโอเคကျွန်တော်ပြန်ဆင်းလာပြီဗျာသူကမိုးရင်နေဆိုတော့တတိထားတော့နေနဲ့ဆင်းရတယ်တောင်ပေါင်းလေးလိုမျိုးလို့ဆိုတယ်ဒီဆိုင်လေးကအဲ့လိုမျိုးခစားတောက်လေးလဲကောင်းတယ်ဈေးနှုန်းကတော့သူတင့်တော်တယ်လို့ယူပါတယ်ပြီးသွားတဲ့အခါကျတော့တိကတော့အဲ့လိုမြင်ကွင်းလေးကြည့်ရတယ်အရာဒါလေးကတော့ဟိုစိစားဆိုလဲစိစားအရာသာရှိမှာပေါ့ဒီလိုမျိုးကောင်းကင်ကြီးကြီးလင်းလင်းနဲ့ဆိုလဲကြီးကြီးလင်းလင်းမြင်ကွင်းရှိမှာပေါ့အခုလိုမိုးရွာနေတဲ့အချိန်ကြတော့လေအခုလို feeling လေးပေါ့ okay ကျွန်တော်တို့မြို့တည်းပဲပြန်ထွက်လာပြီဗျာဒီဟာကလေကျွန်တော်တို့ဟိုတမန်လေတဲ့ပတ်တဲ့လူတွေအဖိုးကတော့တိတ်တားထူးထူးကြကြိုင်းမဟုတ်ပေမဲ့လေဒီကနေပြီးတော့အချားကိုရောက်နေတဲ့သူတွေအဖိုးတော့မိုးဥကြမိုးရွာစာမြင်ကွင်းလေးတွေပြန်မြင်ကွင်းရအောင်မျှဝေပေးတာဖြစ်ပါလေဗျ။ Okay ဒါကတော့ဘူချုပ်ပန်းချံလာအဲ့ထဲတစ်ချက်မိုးရွာနေတော့လမ်းစင်းလျှောက်ကြည့်တာမြေပြင်ဘက်မှာကတအားပူနေတဲ့အချိန်ဘလို့ဒီဘက်မှာကရာသီဥကလည်းတွားသူထိုက်တဲ့လူလေးရှိတယ်။ပြီးတော့မိုးကလည်းရွာလာနေပြီဆိုတဲ့အခါကျတော့အဲ့ဒီအရာသာကိုအပြေဝခံစားဖို့လက်ဆက်လျှောက်ကြည့်ရတယ်။ဟိုမိုးရနေတဲ့အချိန်ဆိုတော့ပညာနယ်မှာတော့ဘယ်သူမှမရှိဘူး။ဒါပေမဲ့တော့အခုကျတော့စစ်စင်းစစ်ဆူလေးပေါ့။အေးချမ်းချမ်းလေးပေါ့။ဒီကနေပြီးတော့ဟိုဘက်ဗာလေဘလုံးကွင်းဘက်ဘလုံးကိုဆိုင်နေနေပဲအဲ့ဒီဘက်ကိုတစ်ချက်ထွက်ကြည့်မလို့ဒီမှာကတော့ကျွန်တော်တို့ဟိုအရင်တော့ကမျှဝေပြီးလေဟို Wi-Fi free ပေးထားတယ်ဆိုတော့အခုတော့ရသေးလားမရသေးလားတော့မသိဘူးကျွန်တော်သဘောကျတော့အဲ့ဒီအပင်နေတယ်ဆိုတော့ငကားလို့ပုံစံမျိုးလေလောက်ထားတာမူရည်မှာ Okay ဒါကအဲ့ဒီပညာကိုမိပြီးရောင်းနေတဲ့ဆိုင်လေးတွေလူတွေကရှင်းနေတော့မိုးကအခုကမိုးဦးကြမိုးရွာစာကာလာတွေဆိုတော့လေဒါကဟိုဘက်ကဘလုံးကွင်းဆိုင်ကန်းနေဒီလိုမျိုးလေးမြင်ရတယ်မိုးရွာနေတဲ့အချိန်လေးဆိုရင်ဒါကကျတော့ဘုရားဆန်လမ်းမကြီးပေါ်မြင်ကွင်းပညာရှိမှာဒီလိုမျိုးဖြစ်နေတယ်ငွေလေးက Okay ဒါကကျွန်တော်အင်းနာလမ်းတစ်ခုထဲမှာရှောက်သွားကြည့်ရမိုးကသူကခပ်ဖို့ဖွေးလေးယွာလိုက်ခပ်ပြင်းပြင်းလေးယွာလိုက်နေစောလေစိတ်ပန်းနဲ့မိုးစပွင့်နေနဲ့
ါကကြတော့ဟိုဟာဖြစ်သွားပြီပေါ့အနောက်မြို့ပလန်အနောက်မြို့ပလန်ထိတ်လေအနောက်မြို့ပလန်ကတော့သူကတော့အဓိကကတော့လိုင်းကားတွေကုန်ကားတွေစသဖြင့်သွားကြတော့အဲသွားလာပို့များတာပေါ့ပို့စီတာပေါ့ဒါပေမဲ့လမ်းတော့နည်းနည်းလေးရှုပ်တာပေါ့ဟိုးမကခုနတောင်ကြီးရဲ့တောင်ချွန်းဘက်ကတောင်နန်းနေโอเคပြန်ထွက်လာပြီပြန်ထွက်လာပြီတောင်ကြီးကနေပြီးတော့ပြန်ထွက်လာပြီဆိုဒီမှာတော့လမ်းမမော်ဘွားဒီလိုပဲဆိုင်ကယ်ကြီးစီးနေကြတာပဲကြာမိုးရွာနေမှာလဲအဲ့ဒါလေးတော့နည်းနည်းမောင်းတာပြီတော့တတိထားတယ်ဒါအခုကျွန်တော်တို့အစင်းလမ်းပေါ့တောင်ပေါ်ကနေပြီးတော့ပြန်ဆင်းလာပြီအစင်းလမ်းကားနေလည်းအများကြီးပဲဒီနေရာလေးကတော့ကြည့်ဒီမှာအခုချိန်ဆိုတော့အေးဒီရေစိုးစုံမြောင်းကအတန်ကြီးရောโอเคมาตะเปียวอีเวดาอกูอะตั้นละยีซิ้นနေจ้าညနေซ้องก็เลยဖြစ်နေတယ်โบ้ก็เลยยัวท่าได้เฉิงซื่อတော့ดิซิ้นน่ะผู่ดาတော့แหนลีตรีท่าได้เปียโอเคเราတို့อกูดีหญ่วีจิงก็တော့ดีหญ่เว้ဖြစ်ไปได้เปียถ้าก็တော့อดิกอาภิเนาะตองญีมิวก็นี่วีหยอกနေတယ်ตูดีเนี่ยตองญีมิวโมหมิ่นกวินนี่กูจิชูลูตูดีด้วยหญ่วีเปียงဖြစ်ไปได้อกูโลจิชูไปได้ตัวอารมณ์กูเจซุติมาได้เปีย